ဒီ area လေးကတော့ကျွန်တော်အဖြေရှိရရတာဗောနော်။အော်ငွေတော့ကကျွန်တော်တို့စားခဲ့ရတဲ့ခေါက်ဆွဲကြော်ကဒီလိုဒီဘက်ကခေါက်ဆွဲကြော်ပုံစံနဲ့မတူဆိုတာကဒီဘက်မှာကအသားပဲပါတော့တယ်။ခြား ingredient တွေမပါတော့ဘူး။အော်ခေါက်ဆွဲသားနဲ့ဖတ်နေဗောနော်။အဲ့ဖတ်နေခေါက်ဆွဲသားကနည်းနည်းရှာရခက်တယ်။ခေါက်ဆွဲသားဆိုလို့ရှိရင်3ဆိုင်ပဲရှိတယ်။အဲ့3ဆိုင်နေကျွန်တော်ဝယ်ရတယ်။အဲ့တော့အဲ့3ဆိုင်ကဆက်ပြက်လို့ရှိရင်ကျွန်တော်တို့ကဒီမြန်နေအစားတို့ဝယ်တဲ့ခါကြလို့ရှိရင်နည်းနည်းလေး quality မတူတာလေးရှိတယ်။အဲ့ပြဿနာလေးရင်ဆိုင်ရတယ်။ဖတ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကအခုနောက်ဆုံးပိတ်ဆိုရင်ကျွန်တော်တို့ပကိုးဘက်ကနေပြီးတော့ရထားနဲ့တင်ခိုင်းရတယ်။အဲ့လိုမျိုးပေါ့နော်။ကျွန်တော်ဆိုင်နာမည်ကတော့ 1GN Sport Bag ပါကျွန်တော်နာမည်ကတော့မြင်းမြင့်တောင်းပါဟုတ်ကျွန်တော်ဒီဆိုင်ရဲ့ founder ပါဟုတ်ဒီ idea လေးကတော့ကျွန်တော်အဖြေရှိရရတာဗောနော်ကျွန်တော်အဖြေရတာမရှိတော့ဘူးအော်ငွေတော့ကကျွန်တော်တို့စားခဲ့ရတဲ့ခေါက်ဆွဲကြော်ကဒီ bag ကခေါက်ဆွဲကြော်ပုံစံနဲ့မတူဆိုတာကဒီဘက်မှာကအသားပဲပါတော့တယ်ခြား ingredient တွေမပါတော့ဘူးဒီခေါက်ဆွဲတွေဆိုလို့ရှိရင်အချောက်တွေကိုတုံးတာဗောနော်အစိုးတုံးတဲ့ဆိုင်တော်တော်နှဲသွားပြီเนาะအဲ့ဒီဟာလေးကိုအဲ့ဒီရပြီးတော့ကျွန်တော်ညီလေးရှက်မြက်သူနဲ့တိုင်မြင်ပြီးတော့ထုတ်ပြတာပါအရသာဘိုင်းကကြတော့ဗောနော်ဟိုကလည်းနီမီဆက်ကြီးရောကျွန်တော်လိုချင်တဲ့ပုံစံကြီးရအောင်လုပ်ထားရတယ်ဗောနော်ဒါပေမဲ့အိတ်ဘက်ခစ်ကတချို့ ingredient တွေရတော့မရတော့တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဘက်မှာအစားထုတ်ခါနေပြန်သုံးရတယ်ဗောနော်သုံးရတယ်ပြီးလို့ရှိရင်ဒီမှာချက်ထားတဲ့ဟိုကလည်းခေါက်ဆွဲကြော်လို့ရှိရင်ထည့်တဲ့ sauce ဗောနော် sauce ကတော့ကျွန်တော်တို့ရဲ့ homemade ကိုယ်ပိုင်လုပ်တာအဲ့ခါနေပဲကျွန်တော်က recipe ကိုထိန်းထားတာဗောနော်ဒီကတော့ကျွန်တော်တို့ခေါက်ဆွဲအသားကောင်းကောင်းကဟိုကလည်း18လမ်းနဲ့18လမ်းမှာပဲရတယ်ဘောနော်အဲ့ဒီဟာကနေပြီးတော့ကျွန်တော်ဝယ်ရတာဘောနော်ဒီကောင်ကခေါက်ဆွဲသားအစိမ့်ပုံမှာကျွန်တော်သုံးရတာဘောနော်ဒီရက်တစ်ခါပဲသုံးရတယ်ကုန်ဘယ်လိုကမကုန်ရင်ကျွန်တော်တို့ကအကြံအောင်နောက်နေ့ပြန်သုံးလို့မရအောင်ခေါက်ဆွဲကြောက်တွေကကြတော့တော့သုံးကန်ဒီမှာယူနိဖျော်ပြုတ်ပြီးတော့မှသူတို့သုံးတော့ဘောနော်အဲ့ဒီဟာတွေကကြတော့ဆော်ရပါတယ်ဘောနော်ဆော်ရပါတော့ကျွန်တော်တို့ fresh မဖြစ်ဘူးအဲ့တော့ရသာဘိုင်းမှာကွာတယ် sauceဒီခေါက်ဆွဲသားလေးကိုဆော့စိတ်ဝင်မှုအပိုင်းမှာတော့ပွားတယ်။အားကြောင့်မလဲဒီရတာပွားသွားတာပေါ့။ဟိုကလည်းအဖေကကျတော့ကျွန်တော်ငွေလေးရပါတော့။6နှစ်ပတ်ဝန်းကျင်လောက်ထဲကမလေးရှားထွက်သွားတာပေါ့နော်။မလေးရှားထွက်သွားတာ။အဲ့ရှေ့မှာတော့ဘေးကစီးပွားရေးလုပ်ငန်းတစ်ခုလုပ်တယ်။32လမ်းပတ်မှာပေါ့နော်လုပ်တယ်။စက်ကူနဲ့ပတ်သက်တဲ့စီးပွားရေးတစ်ခုလုပ်တယ်ပေါ့။လုပ်တဲ့ခါကျတော့ဘေးကိုပြန်လာရင်အဖေကဝယ်လာတတ်တယ်။ကျွန်တော်တို့ဆိုလက်ရှိလဲကျွန်တော်တို့မိသားစုပေါ့နော်။ဒါခေါက်ဆွဲကြော်တွေဝယ်လာတတ်တယ်။ဒီကြည့်ရင်အမေကကျတော့ဘဲကင်ကြိုက်တယ်ကျတော့အမေအတွက်ဆိုလို့ရှိရင်သူတို့ဘဲကင်ဝယ်အများနဲ့ဝယ်လာတတ်တယ်ဟောအဲ့ဟာလေးကိုကျွန်တော်အမှတ်ရတာဟောလူမျိုးတွေဆိုရင်းပြရတာအဓိကတော့အဲ့ထုတ်ပိုးမှုကိုသူတို့သဘောကျကြတယ်ဗောနော်ပထမဆုံးကထုတ်ပိုးမှုကိုသဘောကျကြတယ်အဲနောက်ပြီးတော့လာစားတဲ့အသက်ရွယ်တဲမှာဆိုလို့ရှိရင်ချို့ဆိုလို့ရှိရင်အသက်80လောက်ရှိတဲ့ဟိုလူတွေတော့ပါတယ်ဗောနော်ဟောကလည်းကျွန်တော်တို့ရဲ့ကျွန်တော်အဖေလောက်အရွယ်လောက်ရှိတဲ့လူတွေပါတယ်ဗောနော်ပါတဲ့ခါကျတော့လာကြတယ်လာကြပြီးတော့ကျွန်တော်လည်းချို့ဆိုရင်ဟိုအချင်းချင်းကြီးပေးသွားကြတယ်နော်အာညီလေးမင်းငါတိတယ်မင်းဟိုလည်းမီယံပေါ်မှာတွင့်နေတဲ့ဒီရောက်မှာခေါက်ဆွဲသားဆိုရင်ဘေဟာကိုသုံးနေတယ်ပေါ့နော်အာဘေဟာတော့ကောင်းနေဘေဟာတော့ဒါလေးနည်းနည်းလေးပိုကောင်းအောင်လုပ်ပါလားပေါ့နော်ကျွန်တော်ပို့ပောက်သွားပြီးကလေးကကျွန်တော်တို့ဟိုလည်းကာဆာမာရီကပြောကြတယ်အာဟိုလည်းငါပြောပတ်ကြီးနဲ့မလုပ်ပါနဲ့အင်မတ်နဲ့ပြောင်းမထုတ်ပါအင်မတ်နဲ့မှပိုကောင်းတယ်ပေါ့နော်ကျွန်တော်ချက်ချင်းရအောင်တော့ကျွန်တော်ချင်းတယ်အဲ့ပေါ်မှာလည်းအခုလက်ရှိအချိန်အထိကိုကျွန်တော်နည်းတော့တည်ငြိမ်သွားပြီပေါ့နော်ဒီငင်သွားပြီဆိုတာကကျွန်တော်အပြောင်းလဲတွေလိုက်လုပ်ပေးရဟာမှာဒီငင်သွားပြီဒါပေမဲ့အကြည့်အချိန်မှာခက်ခဲဆိုရင်ဘာရှိသေးလဲဆိုတော့ခေါက်ဆွဲသားနဲ့ဖတ်နေပေါ့နော်အဲ့ဖတ်နေခေါက်ဆွဲသားကနည်းနည်းရှာရခက်တယ်ခေါက်ဆွဲသားဆိုလို့ရှိရင်3ဆိုင်ပဲရှိတယ်အဲ့3ဆိုင်နေကျွန်တော်ဝယ်ရတယ်အဲ့တော့အဲ့3ဆိုင်ကဆက်ပြက်လို့ရှိရင်ကျွန်တော်တို့ကဒီမြန်နေအစားတို့ဝယ်တဲ့ခါကြလို့ရှိရင်နည်းနည်းလေး quality မတူတာလေးရှိတယ်အဲ့ပြဿနာလေးရင်ဆိုင်ရတယ်ဖတ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကအခုနောက်ဆုံးပိတ်ဆိုရင်ကျွန်တော်တို့ပကိုးဘက်ကနေပြီးတော့ရထားနဲ့တင်ခိုင်းရတယ်ဟောအဲ့လိုမျိုးပေါ့နော်တက်တူကြဖို့တော့အရင်တက်တူကြဖို့တော့မလွယ်ဘူးပေါ့နော်။ဘာကြောင့်လဲဆိုတော့အဖေဒီအားလုံးကတနေရာစီမှာနေရတာပေါ့နော်။ဥပမာဆိုလို့ရှိရင်ကုနာမှာနေတဲ့အဲဟိုကလည်းဟိုလူရှိမယ်။တာကိနာမှာနေတဲ့လူရှိမယ်။စိုင်နေကလည်းသူကအများသောစိုင်နေကဝယ်ခဲ့တာပေါ့နော်။အရင်တုန်းကရှိမှခက်မှရှိခဲ့တဲ့အောင်မြင်ခဲ့တဲ့စိုင်နေကနေဝယ်ခဲ့ကြတာပေါ့။ဝယ်ကြဆိုအရသာအားဖြင့်ကတော့ကျွန်တော်တို့အရသာပဲယူထားတာပေါ့နော်။ကျွန်တော်တို့အရသာပဲယူထားတာ။ဒါပေမဲ့ကျွန်တော်တို့ကကျတော့ဒီထုတ်ပိုးမှု packaging နဲ့ဒီရဲ့ဟို
ခုနှစ်ကိုပြန်ပြီးတော့မွေးထုတ်ပြီးတာပေါ့ဟုတ်လက်ရှိကတော့ကျွန်တော်တို့ဟိုဟာလဲအောင်မြင်တဲ့ဟာလေးတစ်ခုပေါ့เนาะကျွန်တော်တို့ခင်းသာမက်ဂနက်ပေါင်းပြီးတော့တော့ကျွန်တော်တို့စင်ကူပို့တယ်စင်ကူပို့တယ်နောက်ပြီးတော့ထိုင်းနိုင်ငံတန်ကောက်ကိုပို့တယ်ပေါ့เนาะအဓိကကျွန်တော်တို့ကအဲ့လိုပို့တဲ့ခါကျရင်တော့ကျွန်တော်ကဘာလို့ပေးရလဲဆိုတော့ဒီမှာကျွန်တော်တို့ကခုနှစ်ချပေးရတယ်ပေါ့ဟက်ကုပ်နဲ့ချပေးရတယ်မိုက်ခရိုဝေ့ထဲမှာပြန်နှွေးလို့ရတယ်နှွေးပြီးစားလို့ရမယ်နေထားလောက်ကိုကျွန်တော်ကပြန်လုပ်ပေးရတယ်ပေါ့เนาะဟိုလက်ရှိကတော့စင်ကူနဲ့တန်ကောက်ကိုကျွန်တော်တို့ပို့နေတယ်ရှိရပေါ့ရှိရပေါ့ဆိုဘာကြောင့်လဲဆိုတော့ဟိုလေ fresh လောက်တော့ဟိုကောင်းမှာမဟုတ်ဘူးဘာလို့ကျွန်တော်အမြဲတမ်းပြောတဲ့စကားရှိတယ်ကောင်းပြီတော့ကောင်းစားခြင်းလဲဆိုလို့ရှိရင်ဆိုင်မှာလာထားပါလို့ကျွန်တော်အမြဲတမ်းပြောတယ်ဗောနော်ဘာကြောင့်လဲဆိုတော့ဟာယူသွားတဲ့အချိန်ကအဲကောင်းပြီတော့ဝေးရဲ့အသက်က2နာရီလောက်ပဲအသက်ရှိတယ်ဗောနော်အဲ့အချိန်မှာစားတာအကောင်းဆုံးပဲနည်းနည်းလေးကြာသွားရင်တော့မှဟိုကလည်းအေးသွားရင်ကောင်းပြီတော့ပွသွားတဲ့သဘောတရားရှိတယ်ဗောနော်အဲ့တော့ကျွန်တော်ဆိုင်မှာပဲဒါစားစီခြင်းလေနောက်တစ်ခုကကြတော့ကျွန်တော်တို့ခြေပိုင်းမှာအခက်ခဲလေးရှိခဲ့တာလေးရှိတယ်ဘောနော်ဟိုဝန်ထမ်းနေပြုံကြလာတဲ့အချိန်မှာဝန်ထမ်းနေမနိုင်တာမျိုးဘောနော်အကြံအနာနေတဲ့အချိန်မှာဟို page မှာကြီးညာလိုက်ပြီးတဲ့အချိန်မှာအရန်ပေါက်သွားပေါက်သွားပြီးတဲ့အချိန်မှာတောက်လျှောက်လာပြီးတော့ order ကြီးမှားရတယ်မှားရတဲ့အချိန်မှာဟို customer ရဲ့ certified မဖြစ်တဲ့ဟာလေးတွေကျွန်တော်ပြန်ကြားရတယ် feedback လေးတွေပြန်ကြားအဲ့ဒါလေးတွေကျွန်တော်ပြန်ပြင်နေတယ်ဘောနော်နံပါတ်၁ကကြတော့ clear တော့တော့ပဲကြားတယ်ဝန်ထမ်း၄ရက်လောက်ထွက်သွားတယ်ပင်မန်းလို့ပေါ့နော်ပင်မန်းတယ်ဆက်မလုံးနိုင်တော့ဘူးပေါ့နော်ဆိုတော့ဘလို့မှညှိလို့မရညှိလို့နိုင်လို့မရဘူးထွက်သွားရတယ်အဲ့ချိန်မှာပကြမ်းလည်းရမ်းကတ်နေပြီဆိုတော့လူပြန်ရှာလို့မရအောင်လူပြန်ရှာလို့မရမှာကျွန်တော်တို့ကိုယ်တိုင်ဝင်ပြီးတော့ပေါ့နော်အကုန်လုံးကျွန်တော်မိသားစုတွေအကုန်လုံးဝင်ဝိုင်းပြီးတော့လုပ်ကြရတယ်ပေါ့နော်အဲအဲ့လိုဟာလေးတစ်ချက်ရှိတယ်နောက်ကြတော့အရန်များလာတဲ့ demand ပေါ်မှာမူတည်ပြီးတော့ဘာဖြစ်လဲဆိုတော့ချုပ်ကဆက်မရောက်လာတယ်မရဘူးချုပ်ကဆက်မအကြိုက်ထိုင်ဆောင်နေရတယ်ပေါ့နော်အကြိုက်ထိုင်ဆောင်နေရတယ်ဥပမာဘာပြဿနာလဲဆိုတော့ဥပမာဆိုလို့ရှိရင်ခေါင်းပဲပြတ်သွားတယ်ပြဿနာကျွန်တော်ကအဲ့မှာသွားပြီးတော့သွားဝင်ရတယ်အဲ့ရဲ့အချိန်ကိုပြန်ဆောင်ရခြင်းမှာနောက်ဟို order မှားလိုက်လို့တနားရီမှာရမယ့် order ကတနားရီခွဲ2နာရီလောက်မှကျွန်တော်ထုတ်ပေးလို့ရတော့တယ်အဲ့လို delay ဖြစ်သွားတော့နောက်ကလူတွေ delay ဖြစ်သွားတဲ့အခါရှေ့ကလူတွေ delay ဖြစ်သွားတဲ့အခါနောက်ကလူပါအောင် delay လိုက်ဖြစ်တာပေါ့နော်အဲ့လိုမျိုးဟာတွေနဲ့ customer တွေအဆင်မပြေမှုတွေရှိတယ်နောက်တစ်ခုကကြတော့သူ customer တွေက walk in ဝင်လာတယ်ပေါ့နော်အဲ walk in ဝင်ပြီးထိုင်ဆောင်နေတယ်နိုင်ဝက်လောက်ကြာတယ်ဒါပေမဲ့ order မှားထားတဲ့ကျူမှားထားတဲ့တရားကကြတော့ခုနမှရောက်လာတယ်အဲ့လူကကိုကအရင်ရသွားတယ်ပေါ့နော်သူစိတ်ထဲမှာကျတော့ငါနိုင်ဘလောက်ထိုင်ဆောင်နေတာမများသေးဘူးနောက်ကရောက်လာတဲ့လူကရသွားတယ်ပေါ့နော်အဲ့လိုမျိုးအထင်မြင်လွဲရလေးရှိတယ်အဲကစားမတွေရောကျွန်တော်အကောင်းဆုံးတော့ဒီကကလေးတွေရောကျွန်တော်ကိုယ်တိုင်ရောရှင်းပြပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီလက်ရှိအနေအထားမှာသူ့ဟာတွေဆိုလို့ရှိလို့ရှင်ဆိုင်မာလာစားရည်သားတွေကိုပွဲရမရှိတော့ဘူးမရောင်းပေးနိုင်ဘူးသူ့တွေကကျတော့ order ကြိုမာထားတယ်ပေါ့နော်မှော်မာထားတယ်မှားထားပြီးတော့မှငါလာလို့ရှိမှကြော်ပေးပေါ့နော်သူ့ရဲ့ position ကိုကျွန်တော်ကခြံထားပေးရတယ်ပေါ့နော်စိုင်းမှလာတဲ့ချိန်မှာအဲ့တော့ရှေ့မှာရောက်နေတဲ့ကစံမာကိုကျတော့သူကမရတော့ပါဘူးလို့ပြောလိုက်ရတယ်ပြောလိုက်ရတယ်ပြီးတော့မှဟင်းမွေးတွေထွက်လာတယ်ပေါ့ထွက်လာလို့ဒီတော့ကလူဖွဲပြီးလူသတ်မှတ်ပြီးရောင်းလာလားလူကြည့်ပြီးရောင်းလာလားတော့ကျွန်တော်တို့ပြောခံရတယ်ဝေဖန်ခံရတယ်ပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တောင်းပန်ပါတယ်တနည်းနဲ့ရှစ်လလောက်ရှိပြီပေါ့နော်ဒီခေါက်ဆွဲကြော်ကိုကျွန်တော်စားထုတ်တာကတော့ကျွန်တော်တို့2023ခုနှစ်စက်တင်ဘာလမှာကျွန်တော်စားထုတ်တာပေါ့နော်အဲ့ဒုန်းတဲ့ကလည်းကျွန်တော်တို့စိုင်းမှာဒီ regular customer တွေရှိတယ်အယောင်းရတယ်ပေါ့နော်။နောက်ဒီခုပေါက်သွားတဲ့ချိန်မှာဆိုပကိုးကောင်လာဝဲလူတွေရှိရဲ။ဟိုကနေပဲဘုံကြီးဆုံးကတ်ချင်လို့ပေါ့နော်။ဟောအဲ့လိုမျိုးလာဝဲတဲ့လူတွေရှိရဲပေါ့နော်။နောက်ပြောလို့ရှိလို့ရှိရင်ဒီဟိုဘုံကြီးဆုံးကတ်ချင်လို့ပေါ့နော်။ဟောလည်းမိလာဆောင်ကျွေးကျင်လို့ပေါ့နော်။အဲ့လိုမျိုးဟာတွေကအစားရှိရဲပေါ့နော်။ကျွန်တော်တို့လည်းအများကြီးတော့ကြိုးစားနေပါတယ်ဟော။ဟောဒီဘွဲကိုပေါ့နော်။ကြက်နဲ့ဝက်နဲ့ကဟော6500ပါ။ဟောစီးဖူးကတော့ကျွန်တော်တို့ဟို7800ပါ။ဆိုင်ဖွင့်တဲ့အချိန်ကတော့ကျွန်တော်7နိုင်မှာကျွန်တော်စောက်ဖွင့်ပါတယ်ပေါ့နော်လက်ရှိကတော့ကျွန်တော်7နိုင်မှာပဲစောက်ဖွင့်နိုင်နေတယ်အဲပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်ကဘာဖြစ်နေတဲ့အခါကျတော့ကျွန်တော်ကညာပကြံ7နိုင်မှာပြေးတဲ့အခါကျတော့မနေ့ဘက်ကိုကျတော့ကျွန်တော်တို့လူမလည်နိုင်သေးဘူးပေါ့နော်စိုးကြီးတော့ကျွန်တော်ခေါင်းဆိုးကြောက်ရောက်လို့မရသေးဘူးဟောလာစားကြည့်ပါပေါ့နော်ဆိုင်မှာခေါင်းဆိုးကြောက်လာစားကြည့်ပါပေါ့နော်ဒီမြင့်စားတော့တွေမှာလည်းရှိတဲ့ဟာတွေရှိပါတယ်အော်ကောင်းတဲ့ဟာတွေကျွန်တော်ဆိုင်မှာရှိပါတယ်ပေါ့နော်နောက်ပြီးတော့နောက်ဒီလာကုန်ကြလို့ရှိရင်ကျွန်တော်တို့ဖတ်မင်းပေါင်းဆိုပြီးတော့ကျွန်တော်ထပ်လုပ်ဖို့ရှိတယ်ပေါ့နော်ဒါကအကြတော့ကျွန်တော်ဟိုဒီမှာပုံမှန်မြင်နေရလို့မျိုးဟိုသမင်းနဲ့ဟင်းနဲ့ကျွန်တော်တို့သမင်းပေါင်းလို့မျိုးမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီမြို့ထဲမှာစားနေတဲ့တရုတ်သမင်းပေါင်းလို့ဟာမျိုးပေါ့နော်ဘင်းကပီနဲ့အဲ့ဒါကိုကျွန်တော်တို့အခောက်ကင်အသားကင်နဲ့ကျွန်တော်တို့ပြန်ပြီးတော့ဖတ်နဲ့ပြန်ထုတ်ဖို့ရှိပါတယ်ပေါ့နော်အဲ့ခါလေးကြရင်လည်းအားပေးကြပါအောင်လို့ပြောလို့ပါတယ်ပေါ့နော်အဲ့ခါကိုတော့ကျွန်တော်တို့ကစိုင်စားပဲကျွန်တော်တို့ကလက်ခံပါပါပေါ့နော်ပါဆယ်ကျွန်တော်တို့လက်မခံပါဘူးဘာကြောင့်လဲဆိုတော့ပါဆယ်ယူလို့ရှိရင်မကောင်းပါဘူး။ဖတ်မင်းကအဆင်မပြေတော့ဘူးပေါ့နော်။အားကြောင့်ဟုတ်ကဲ့။ Facebook မှာ 1GN Sportback ဆိုပြီးတော့ share ရရှိတွေ့ရှိရပါတယ်။ဟုတ်ကဲ့။ရှိပါတယ်ခင်ဗျာ။မြောက်တကုံထဲမှာဆိုလို့ရှိရင်ကျွန်တော်တို့ effort delivery နဲ့ချိန်ထားတယ်။ကျွန်တော်တို့မြောက်ကလာဆိုလို့ရှိလို့ရှိလို့ရှိရင် N600 ပေါ့။ကျွန်တော် N600 နဲ့ချိန်ထားတယ်။ဟိုလက်ရှိကတော့ကျွန်တော်တို့ Food Panda နဲ့ဗာနဲ့ချိန်ထားတာမျိုးတော့မရှိသေးဘူး။လက်ရှိကတော့ကျွန်တော်က customer တွေကိုဦးစားပေးရတဲ့ကြောင့်မလို့ delivery ကလည်းတတ်တာမယ်ပေါ့နော်။ customer တွေလည်း
ီကျွန်တော် portion တွေ short တာလို့ပေါ့နော်ဒီ ingredient တွေ short တာ delivery ပေးရလို့ကျွန်တော်တို့ percentage တစ်ခုပေးရလို့ short တာမျိုးအဖြစ်စေချင်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ delivery လုပ်မဲ့ဟာတွေကိုကျွန်တော်တိတ်ခါစီစစ်ပြီးတော့မှကျွန်တော်လုပ်ပြပါတယ်ပြောချင်တာကတော့ကျွန်တော်တို့အကောင်းဆုံးစူးစမ်းနေပါတယ်ပေါ့နော်ကျွန်တော်တို့ဟိုကလည်းအဓိကတော့ကျွန်တော်ညီလေးပေါ့နော်ကျွန်တော်ညီပေါ့နော်ညီလို့ဒီနေ့ကျတော့ညီမျက်တူပေါ့နော်ရှက်ပေါ့နော်သူ brand ကလည်းအရန်ဝါသနာပါတယ်စားတောင်းနဲ့ပတ်သက်လို့ရှိရင်ပေါ့နော်ကျွန်တော် brand ကလည်းစားတောင်းနဲ့ပတ်သက်လို့ရှိရင်အရန်ဝါသနာပါတယ်ပေါ့နော် customer တွေကိုကျွန်တော်တို့ဟိုပေးခြင်းတဲ့ message ခါကြတော့ဒီရဲ့ဒီနေ့ရဲ့ message ကကျွန်တော်တို့ပိုကောင်းအောင်လုပ်နေတယ်ပေါ့နော်ပြီးတော့ပိုတက်တအောင်ကျွန်တော်လုပ်နေတယ်ဈေးနှုန်းအဖြစ်ပိုတက်တအောင်ကျွန်တော်လုပ်နေတယ်ပေါ့နော်အဓိကအဖြစ် pricing နဲ့ပိုကောင်းတဲ့ service ကိုဘယ်လိုပေးနိုင်မလဲဆိုတာကျွန်တော်စူးစမ်းနေပါတယ်အားလေးပြောချင်ပါတယ်